လာပါရှင်တနေ့ရှင် voice ရဲ့ daily podcast အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဇူလိုင်လ19ရက်ညနေ6နာရီအထိရရှိထားတဲ့နောက်ဆုံးရသတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့မြန်မာနိုင်ငံမှာ covid ရောဂါကူးစက်မှုနဲ့တည်ဆုံးလုံးမြင့်တက်လာနေတယ်လို့ covid လူနာတွေနဲ့တည်ဆုံးလူနာတွေအရေးကူညီဆောင်ရွက်ပေးနေကြတဲ့စေတနာဝန်ထမ်းတွေ pride အတင်းဖွဲ့တွေမှလည်း covid ကြောင့်ဖျားနာတည်ဆုံးတာတွေရှိလာနေတဲ့အကြောင်းမှာယောဂအခန်းရှိလူတွေပြင် PPE ကိုစနစ်တကျမဝတ်နိုင်ကြတဲ့အတွက်လူနာကိုကူညီရင်းကူးစက်မှုတွေဖြစ်နေကြရတာပါအခုနောက်ပိုင်းပရိုက်တအတင်းတွေအနေနဲ့လူအင်အားကားအင်အားမလောက်ငါတာတွေဖြစ်လာနိုင်တယ်လို့အတင်းငယ်အချို့မှလည်းကာကွယ်ရေးဝတ်စုံနဲ့ရန်ပုံငွေပြက်လက်တာတွေရှိလာနိုင်တယ်လို့ပရိုက်တအတင်းတွေကခန့်မှန်းထားကြပါတယ်ဘုကုံမြို့မှာလည်းပရိုက်တအတင်းနောက်ဆက်တဦးဟာကိုဗစ်လူနာတွေကိုကူညီရင်းနဲ့ကိုဗစ်ကူးစက်ခံထားရပါတယ်ရစီရနာတင်ပါရမီလူမှုရေးအတင်းနဲ့မိုးကိုရက်ကျူးအတင်းတို့ကအတင်းဝင်တွေဖြစ်ကြပြီးဆက်လက်ကူညီကြဖို့လူအင်အားနှဲပါနေပြီဖြစ်တယ်လို့အောက်ဆီဂျင်အခက်ခဲတွေဖြစ်နေတယ်လို့လည်းသိရပါဗျ။မိုးကုတ်မှာပိုးတွေလူနာ200ခန့်ရှိလာပြီး30နီးပါးတည်ဆုံးထားပါဗျ။စီကောင်စီအဖွဲ့ဝင်ရဲ့ရိုင်းနှက်ဖန်ဆီးခံရတဲ့မန္တလေးကပရိုက်တာဆရာဝန်ဒေါက်တာကျော်တက်ကိုတပတ်ပြည့်ချိန်အထိမိသားစုဝင်တွေကအဆက်အသွယ်မရသေးဘူးလို့သိရပါဗျ။ဇူလိုင်လ13ရက်ညအချိန်မှာရိုက်နှက်ဖမ်းဆီးထားတာဖြစ်ပြီးဘာကြောင့်ဖမ်းတယ်ဆိုတာနဲ့ဘယ်မှာဖမ်းဆီးထားတယ်ဆိုတာမသိရသေးပါဘူး။ဒါ့အပြင်စီဒီအန်လုပ်ထားတဲ့ခွဲစိတ်ထုတ်ကူဆရာဝန်ဒေါက်တာတထေးကိုလည်းဇူလိုင်လ16ရက်နေ့မှာစစ်ကောင်စီကရိုက်နှက်ဖမ်းဆီးထားပါသေးတယ်။သူတို့နှစ်ဦးကိုအများဆုံးပြန်လွှတ်ပေးဖို့မနေ့ကျမ်းမာအိမ်မိသားစုကတောင်းဆိုထားပါတယ်ရှင်။အရာဝတီတိုင်းကံကြီးတော်မြို့နယ်ကနေအိမ်တစ်ခုမှာဒီမနက်ပိုင်းကပုံတွေးခဲ့လို့စစ်တပ်ကလာရောက်ပြီးတနက်နဲ့ပြစ်ပေါက်ခွဲခဲ့ပါတယ်။အာဏာရှင်စစ်ကောင်စီကိုထောက်ခံသူရဲ့နေအိမ်အနောက်ဘက်မှာပုံတွေးရတာဖြစ်ပြီးတနက်နဲ့ပြစ်ပေါက်ခွဲလိုက်တာပါ။ပုံတွေးတဲ့အိမ်ရဲ့အနီးပတ်ဝန်းကျင်အိမ်တွေကိုလည်းဒီမနက်ပိုင်းလူစဲဝင်ထွက်ရှိမရှိနဲ့ပတင်းကားစရာတွေ့မိလားဆိုပြီးမေးမြန်းခဲ့ပါလေတယ်။စစ်ကောင်စီအဖွဲ့ဝင်တွေအပြန်မှာတော့ရွာသားတွေကြောက်လန့်အောင်တနက်ဖောက်သွားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။မင်းလေးမျိုးပြည်ကြီးလူကုန်မျိုးနယ်ကစီပင်ပိုင်ကတ္တရာဆက်ယုံမှာဒီမနက်ပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။ကတ္တရာထုတ်လုပ်တဲ့ဆက်အပူလွန်ခဲ့ပြီးမီးလောင်တယ်လို့သိရပြီးဆုံးရှုံးမှုနဲ့အေးအေးယူမှုအပိုင်းကိုတော့မသိရသေးပါဘူး။ဇူလိုင်လ18ရက်နဲ့19ရက်တွေမှာမြိုင်းနယ်ပလဲမျိုးနယ် PDF တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့စစ်ကောင်စီအဖွဲ့ဝင်14ဦးခန့်တေဆုံးတယ်လို့သိရပါတယ်။ပလဲ PDF တအုပ်လည်းကျဆုံးသွားတယ်လို့သိရပါတယ်ရှင်။ပေါင်းမြို့နယ်ကကြည်ငိုတောင်မှာဒေတာကန် PDF တွေကမိုင်းခွဲတိုက်ခိုက်တာကြောင့်စစ်ကောင်စီအဖွဲ့ဝင်တွေနှစ်ရက်အတွင်း56ဦးတေဆုံးတယ်လို့သိရပါဗျ။ PDF တွေထောင်ထားတဲ့မိုင်းကိုလာရောက်ရှင်းလင်းရင်းနဲ့အခုလိုတေဆုံးကြရတာဖြစ်ပြီးတော့ဒီလိုဖြစ်ရဟာဇွန်လ15ရက်နေ့ကကင်းမကြီးရွာကိုရွာလုံးချင်းမီးရှို့ခဲ့ပြီးနောက်ဖြစ်ပေါ်လာတာပါ။တောင်လင်းကြီးမြို့နယ်ဗိတ်တနိုးနယ်မြေမှာပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုမနေ့ကအာဇာနီနေ့မှာစတင်ဖွဲ့စည်းလိုက်ပါဗျ။ပြည်သူလူထုကိုစီရင်အရာကူညီရန်အတင်းရှိနေပြီးတနိုင်ငံလုံးက PDF အဖွဲ့တွေနဲ့ပူးပေါင်းတိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်။စကိုင်းတိုင်းရေဦးမြို့မှာနေအိမ်မှာပဲကူတနေတဲ့ COVID တည်ပြုလူနာ၄ဦးဟာအောက်ဆီဂျင်ပြတ်ပြီးမနေ့ကတည်ဆုံးခဲ့ပါတယ်။အောက်ဆီဂျင်ရှာမရတဲ့အတွက်အခုလိုတက်ဆုံးရှုံးရတာပါ။ရေဦးစေးရုံအတွက်တရက်ကိုအောက်ဆီဂျင်အိုး20ခန့်သာခွဲထမ်းရရှိပြီးမန္တလေးမှာလူလွတ်တန်းစီခိုင်းထားရတယ်လို့လည်းသိရပါတယ်။ဒါအပြင်ရေဦးမြို့မှာ COVID တည်ပြုလူနာ80ဆန့်ကုသရေးစင်တာနဲ့လူ90ဆန့်ကုသရေးစင်တာနှစ်ခုပေါင်း120တာကုသပေးနိုင်ပေမဲ့မနေ့ညနေအထိအတည်ပြုလူနာ143ဦးရှိလာပြီးမနိုင်မနေ့နဲ့ကုသရေးအပိုင်းလှုပ်ဆောင်နေရတယ်လို့သိရပါတယ်ရှင်။ဘာရှုံမြို့မှာလည်း COVID ပိုးကူးစက်ခံရလို့တရက်ထက်တရက်များလာပြီးအောက်ဆီဂျင်မလုံလောက်မှုတွေဖြစ်ပေါ်နေပါတယ်။ဘာရှိုးကရင်900ဆန့်ပြည်သူဆေးရုံမှာ40လီတာဆန့်အိုးတစ်နေ့အလုံး30ဖြည့်နိုင်တဲ့အောက်ဆီဂျင်ထုတ်ဆက်ကိုဇူလိုင်လ14ရက်နေ့ကစတင်ဖြန့်ဖြူးပေးနေပေမဲ့ဆေးရုံအုပ်လက်မှတ်ပါမှဖြည့်တင်းပေးတဲ့အတွက်အတုံးလိုတဲ့ပြည်သူတွေအောက်ဆီဂျင်ပြတ်လည်နေတာပါ။မြို့တွင်းမှာအောက်ဆီဂျင်အယောင်ဆိုင်နဲ့အခမဲ့လူဒန်းတဲ့နေရာတွေရှိပေမဲ့ကိုဗစ်လူနာများလာတဲ့အတွက်အောက်ဆီဂျင်လိုအပ်မှုကရှိနေဆဲဖြစ်တယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်ကို stay home နှစ်ပတ်တမတ်ဖို့ရခိုင်အမျိုးသားအဖွဲ့ချုပ်ကဒီနေ့ကြေညာလိုက်ပါတယ်။ဒီနှစ်ပတ်အတွင်း COVID-19 တည်ဆုံးနှုန်းပုံမူတည်ပြီးလိုအပ်ရင်ထပ်မံထုတ်ပြန်မယ်လို့လည်းဆိုပါရယ်။မလိုက်နာသူတွေကို COVID စည်းကမ်းများနဲ့အညီထိထိရောက်ရောက်အရေးယူဆောင်ရွက်မယ်လို့လည်းဆိုထားပါရယ်ရှင်။တာချီလိပ်ပြုံမှာ COVID ကူးစက်မှုအခြေအနေဆက်လက်မြင့်တက်နေတာကြောင့် Stay Home ကိုဆက်လက်တက်မှတ်ထားပြီးနေစည်းနဲ့ညစည်းတွေအားလုံးပိတ်ထားရမယ်လို့ဆိုပါရယ်။နေစဉ်စားတောက်ကုန်တွေကိုတော့ရခိုင်တိုင်းမနက်7နာရီထိရောင်းချခွင့်ပြုထားပါရယ်။တချီလေးမြို့မှာရပ်ပေါင်း20ကျော်အတွင်းကိုဗစ်ကူးစက်ခံရသူ900ကျော်အထိရှိနေတာပါ
Now, so did Sabi Meditangaro, Moran Babu Pinashi, Usaninye, Covine Quilondore Jama. That corner said Nanny, she repeated Usaninye, Manalis Adi, Petit Babu Pinashi and Pibio, and made all love with the mar, Javani, a dapsha party. A go pituga, she removed the magazine to town, Uinye Pibi, Nipituga, Sizia, Edita, Yomin Yama. Usaninye, new daddy Mogrozi, a poet joke party, eh? Salon logo, but Tamazon yes, where Pedu. She said she a year came out, drawn sons with the air, but Tamazon may go beyond it at the bongo, Yagum, Madan Tingedu. She said she a year came low shamujigo, yoked them, Madan Yabi, American, the young got the sink, about go chap yagadu, a pillet, Tinshaga, what is she? A good then said big head at Inrigo, the nation voice to Nintanae, Spay Fox, you Juliet, Deligaranigani, the same Nazi Nigeramo, Lions are cried, Lotajabo, Le Biojamare. 那是你比较的对，结束的嘛那些。